ငါကြီးရောဒီတိုင်းထမင်းနေပို့ဖို့နေရောလဲပြီလားဘိုင်းပါနေကောပြီးတော့မင်းကမင်းကလေးငါကလည်းနေတိုင်းမူးတယ်ကောဆိုတော့ခင်ဗျားရှိရနေအောင်ခင်ဗျားကန့်ကန့်လာနေမကောင်းဘူးလို့ပြောချင်တယ်ဟုတ်တယ်ပရိသတ်အချက်တော့မြင့်မြတ်တဲ့သူတေးဥဆောင်မင်းသမီးလေးနန်းစုဦးတို့ကအဓိကပါဝင်တေးဥဆောင်ထားတာဖြစ်ပြီးရိုးရိုးအချက်ဇလံမဟုတ်ပဲ ဒီတာနဲ့တန်ရုံးစင်မှာပေါင်းဆက်ပုံဖော်ထားတဲ့ရှားသားဆုံးစကားကြီးပဲဖြစ်ပါတယ်။တချင်းလေးပဲ။ဒီရတော့ကိုကြီးပြီတာ။အတ္တမရှိတော့ချေကျေစုများတဲ့ကလီလလာတဲ့ချေ။ ဒီနေ့မှာတော့ထရစ်ပယ်စစ်ရုပ်ရှင်ထုတ်လို့ရေးမှာဒါရိုက်တာပွင့်တန်ကြီးစောရိုက်ကူးပုံဖော်ထားတဲ့ဂီတအချစ်စကားလေးအတိတ်ပဲရှိသောကျဲဆိုတဲ့ခမန်းကယ်ဒမီစကားတရုပ်ရှင်စကားကြီးနဲ့မိတ်ဆက်ပေးခြင်းပါတယ်ဒီကားထဲမှာဆိုရင်လူကြီးလူငယ်ကြိုက်ပရိသတ်အချစ်တော်မြင့်မြတ်တဲ့သူတေးဥဆောင်မင်းသမီးလေးနန်းစုဦးတို့ကအဓိကပါဝင်တေးဥဆောင်ထားတာဖြစ်ပြီးရိုးရိုးအချစ်ဇလံမဟုတ်
ော့ငါ့ရဲ့ကိုရွေးကိုရာကိစ္စတွေဝင်မပါနဲ့လို့ငါခဏခဏပြောရတယ်နော်မင်းနားမပါဘူးလားပါပါတယ်အခုလို့စကားပြောတာအချုံးမပြေရလေကြည့်လို့မရလို့တမတသက်ပြောနေမျိုးလေးမှာတယောက်ထဲလာနေတယ်ဂီတအနုပညာတဲ့အယသမားကြီးတယောက်ဖြစ်မြင်းမြန်ဒီအယသမားဂီတပညာရှင်ကြီးကိုတန်ရောစင်တွင်ပြီးသွားတဲ့အိမ်ကြီးချင်းကောင်းမလေးဖြစ်နန်းစုဦးသူတို့နှစ်ယောက်ရဲ့တွေ့ဆုံမှုကရိုးရှင်းတယ်လို့ထင်ခဲ့ရပေမဲ့တယောက်ပေါ်တယောက်တန်ရောစင်ကြီးကပုံပုံနဲ့ဆိုင်လာတဲ့အခါအေးရဟုတ်တယ်လေဟယ်လိုဟိုဗီဒီယိုပိုင်းကတချင်းဆိုရဲကောင်းပါလိမ့်လားအဟုတ်တယ်လေအန်ကောဟိုတိုင်ယာတို့ကကြိုက်နေကြတာပဲလေဟမ်ကြည့်ရမင်းဘာလို့ပေါက်ခဲ့ရလဲရှောက်ပြောနေရလဲခမရရဲ့ရကိုကြိုက်နေရဲဆိုရင်ရတည်တာပဲဟမ်ဟန်လမ်းဆောင်တပဲနဲ့လာပြီးတော့လင်းကျင်နေသေးရဲ့မစီမာမင်းလိုချင်တာတစ်ခုခုများရှိပါရောက်လေတချင်းဆိုတင်ပေးပါလိုက်ခီတကျွမ်းကျင်သူကြီးစီကနေတချင်းစုတင်ခိုင်းခဲ့ပြီးသူမရဲ့အောင်မြင်မှုကတချိန်တိုးတိုးတက်လာတဲ့အခါအရင်ကထားရှိခဲ့တဲ့တန်ရုံးစင်တွေကဆက်ပြီးခိုင်မြဲနေပါဦးမလားပန်းလေးတစ်ဝင်းကိုပြိုးထောင်ပေးခဲ့ပြီးဒီပန်းလေးထပါစာပွင့်လန်းလာတဲ့အခါမှစိတ်ထဲမှာအတကြီးစွာနဲ့ဝင်းတိုးလာခဲ့တဲ့လူသဘောတဘာဝကိုပြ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 ထင်ပေါ်အောင်ပြိုးဆောင်နိုင်ခဲ့တဲ့အတွက်ဒီနှစ်အကယ်ဒမီစကားတွေစီးဝင်ဖြစ်လာခဲ့တာပဲဖြစ်ပါတယ်ယောက်ျားလေးပြိသက်ရောမင်းကလေးပြိသက်ရဲ့အားပေးမှုကိုပါအပြည့်အဝရရှိထားတယ်။အကယ်ဒမီမြင့်မြတ်ကိုဒီစကားကြီးထဲမှာပီကက်ကက်အယသမားကြီးအဖြစ်တဖုံဖန်လေးတဝင်းကိုစိတ်ရှည်လက်ရှည်ပြိုးထောင်ပေးခဲ့တဲ့ဥယျာဉ်ကြီးမှုဖြစ်တမျိုးရတာအဆုံးမြင်တွေ့ရမှာပဲဖြစ်ပါတယ်။ငါအနုပညာသမားတယောက်ဖြစ်နေရတယ်။မင်းကဘာကိစ္စလက်မခံနိုင်ရလဲ။ရှင်တို့အနုပညာသမားရေအောင်မြင်မှုနောက်ကိုလိုက်ပြီးတာယာတက်တဲ့လူမျိုးတွေဘယ်ရမဆိုအတီးကြမရှိဘူးလို့လည်းကျွန်မထင်ဒါပြင်ဆွဲဆောင်မှုရှိတဲ့မျက်နှာလေးနဲ့ကိုလုံးကလာလေးကိုပိုင်ဆိုင်ထားတဲ့နန်းစုဦးဟာဆိုရင်လည်းဒီကားထဲမှာချစ်စရာပြုကညာလေးတယောက်တည်းရင်တွေ့ရမှာပါကဲမီဒီယာကွင်းပြည်သက်ကြီးရောဒီကားလေးကိုဘယ်လိုထင်လဲစီပြီးသွားတဲ့သူတွေရှိတယ်ဆိုရင်တော့ကို့အမြင်လင်းကိုလွတ်လပ်စွာနဲ့ရှင်းခဲ့ကြအောင်နော်လာမယ့်အကယ်ဒမီမှာဘသူတွေဘယ်ကားတွေဘလို့အနုပညာရှင်အတက်ပညာရှင်တွေကစုရအောင်မလဲဆိုတာကတော့အတူတူရင်ခုန်သွားနဲ့ဆက်လက်ဆောင်ကြည့်အားပေးကြရအောင်နော်အချင်းမစိုးတော့တဲ့ချစ်ချင်းလေးဆောင်ချင်းလေးလူသားဆန်းကျင်တော့တဲ့အပြုံးလေးဆောင်ချင်းလေးအတိတ်ပဲရှိတော့တဲ့အတားမရှိတော့တဲ့ကျေးဇူးများတဲ့